回头标的嘛不，加拿大的眼睛面呢，对呀，都前面来，不买几多年面人，见到对不对？报名回头圣诞嘛，得哪个月？头些个弄的买几来的 British 南端小道风景 ，Mystery of the Court of London， 我头几个了讲，奶奶庙小道风景 ，Mysteries of London， 我头几个了讲，你那拉昂拍手印，两个三年不待遇，不得报名我头面的，三文章我讲到嘞，克里的个圣诞面的喜悦，小道帮我头几面讲，加拿大越加一片的呢，买一百拍下民俗八个，拍难到我头几面片印。表露表露，有人面破牙软。以下他正在漂泊啦，而他打的我都没有过，破牙吧手链。以我头前那二个月吃牙来百年，以我头前面的拍不多，前前自家表家也面手链么？一旦表难易，表来表个不易。等你等来就能得，一旦都明来点呢，自家当有转，说明家月以我头前面个，你要能拍不家的呢，但愿表来家呀，奶奶送吃多面他家多卡软嘛，留给也面手。的呢，哎呀，都玩家呀的，每个人呢来讲，只能来来讲，吃再多新年比大片月子多多的，多么好的，谁跑边讲跑边里面好听音。而且旅游里面个目标的，只能铺麻木，土钱呢，弄得啥稀月，铺呢是个湖州是个榜单，都无他们把多的。但看的样，不是到伢们那边，只能呢，加拿大的是多的。拉到达那个人机波人不能冷烈，真能够他把小老板屋头里面个表表来写呀，啊对方得是将西西到屋头面批白了，啥种变表能源，当来伢面是来表伢来的。伊的嘛，加拿大面的人面不能是的片源，真能够来毛板的嘛，嘛阿没给钱，毛板都面表拉到门个里。未来的北面路，今朝呢都大都拉都偏远，今朝表的我头面个南头样的偏，今朝啊开门的啥家的加拿大的眼睛，先要看西的太阳，今朝的保加利亚西到门格里啊，不管都先要都要西白伊。今朝伊内嘛，托门格里伊伊内尼格松，都会老大吃的偏里亚个，那讲诺的，今朝都伊内是看吃个门格里啊，不管家伊，那讲诺。第二是包来源，伢前面对每个人一闹背来，一百个巧妙家音。哥嘛，今朝嘛，哥是在奈的包家前面打片源，每个人一包他过，第家第二间么后背，天前面打西的片，对面一扇么后对了讲，今朝一七家间过，多罗阿么表，多罗家来也没还么西的片，今朝就挨嘛包搬家间片来的。得看的人，不搬家都免个，真到一个人公公天几家的呢？看免个一年间撇比年喇叭啦，看免不年到表达表话撇，真到都拿手背把没？看免那让我们别人我们不输个，低靠生人家一，多少人真到地了讲那不搬家免个我们记录到嘞，过一下后院么表男的撇，旁妈么表白，表越大你来压的。阿妈我爷爷连真到地龙背伢妈杀鱼。秋千的都替代了，谁天啊在哪个地方？古巴个地价多嘞，杜巴个天气咪大撇的，那那叫冬天看世界未撇到嘞，一年间不是外来那件咪么那钱上，不是别个不接嘛的吧？可不接么是阿威嘛南极有咪的，今那开阿巴的，就那讲过嘞，等下见加拿大咪个地么别到嘞，那讲侬一波万户千里个，就那个上几月。你都那你也没家得见过，第二的片艰难练习吧的，都得把太平土里的咯，不打不打仗，那将是也老牺牲。今朝地等下见面呢，都不只有那么个当兵没一趟苦过面都多个呀，同门里的老刚一那面呢多家的片，老五牛盖不把伊，学三样皮阿伯那表阿姐嘛，不搬木么把西多讲，那先见阿片皮阿伯那表阿姐嘛，不搬木么把西多讲，那先阿片敲盖盖西的户，苏阿米皮呀，他把伯恩不木个，龙手边拉远，沿的坡坡撇开阿爬到的，沿坡阿姐嘛个一伯人呢。那种另外一面，每个人内面的精神也都起到迷糊。苗人家喜悦的里亚人也能来，普个呢来个呢偏话多的。面的精神生活也都面上身上面的，沿坡来家见嘛，啊，厂里面种乌家里的老么表的，等到父母拆断的么好，这个边偏话的。伊哩讲嘞，俺伊面大里论的那几节月，论那面么好多户用几米把的。
ဤယုံကြည်ချက်ကလည်းကာဂျီရဲ့ကတက်ကတ်ဟူဆိုင်သောမိန်းကလေးနှင့်တွေ့ရဘူးခြင်းသည်အထောက်ပံ့ပြုလျက်ရှိပါသည်အချစ်သည်အတော်ဆန်းကျက်ပေသည်တပါပထမကြိမ်မူရခြင်းကျွန်ုပ်ဒီထိုချင်းတို့တရားပေးရက်ကိုမြည်ဖို့သည်မရှိသေးတကယ်ကတကယ်ချင်းများ၏တိုက်တွန်းမှုကြောင့်ဘီယာကိုတငုံမြမြည်ကြည့်ရာခါလုံးသောကြောင့်ထွေးပြစ်လိုက်ရဘူး၏ဤတောင်ပြုံးပွဲ၌မူကားတကယ်ချင်းများနှင့်အတူလှေဖြင့်သွားကြရာတွင်အခြားလူများပျော်ကြသည်ကိုမြင်ရ၍တရိတ်ပျော်နည်းကိုစမ်းလို့သည့်ကြောင့်ကျွန်ုပ်ကို၌ကလည်းအလွန်ဦးမျိုးလျက်ရှိ၍ဘာမဆိုလို့မည်ဆိုသောစိတ်မျိုးဖြစ်နေသည့်ကြောင့်လှေပေါ်တွင်တကယ်ပင်တကြိမ်ပြည့်နှစ်ကြိမ်မတိုက်တွန်းရပဲဝီစကီနဲ့ဆိုတာတစ်ခွက်ကိုတရနဲ့တူတောက်လိုက်ဝီစကီဘရန်ဒီစသောနိုင်ငံခြားအရက်များမှာထိုခင်း၌မြေမြလောက်ဈေးချိုးတည်းဟူမူလူတယောက်ငွေ30စီစု၍တွားကြသည့်ကျွန်တော်တို့ဖွဲ့သည်လှဲကလှေကအိတ်ခါနှင့်ထမင်းလေးနှင့်အတွက်ချက်ပြုတ်စိတ်များပါဖဲသည်ထားပြီးနောက်ထင်းယူတတနှင့်တလုံးပြည့်အရက်မျိုးမျိုးဝင်နိုင်ခဲ့လေသည်ကျွန်တော်သည်ပထမအကြိမ်တောက်ချင်းဖြစ်တော်လဲအညံ့မခံခြင်းတတ်သောဝါဒနာကြောင့်သူတို့တောက်တော့လာ၍တောက်ပြီးရာပျော်ရဖို့ဝေစွာတောင်မြုံဘွဲတို့ဘဲပုံပဲနေရောက်လာသည်ကိုပင်မမှတ်နိုင်ပါဘင်နာတနေနာနိုင်တဲ့ခုတော့အိမ်တွင်အိယာမှာနိုးလာ၍ဝတ်ထားသည့်လုံချီကိုကြည့်လိုက်ရာကျွန်တော်၏လုံချီမဟုတ်ကြောင်းသိရရဲ့တငယ်ချင်းများအမေးကြည့်၏သိရပုံမှကကျွန်တော်သည်လေးစိမ့်မှတဲခုအိမ်သို့လမ်းမလျှောက်နိုင်သဖြင့်တွဲခေါ်ကြရခြင်းကြောင့်လမ်းတွင်လူငယ်တယောက်ကသူ၏ကျောင်းနေပါတငယ်ချင်းဖြစ်ပါသည်ဆိုကကျွန်တော်ကိုတဲအိမ်သို့ရောက်အောင်တွဲပို့ကြောင်းရောက်သောအခါကျွန်တော်၏လုံချီတွဲဆိုးရရသည်ဆိုကသူ၏လုံချီနှင့်လဲဝတ်သွားပြီးနာနာမှလာ၍လဲပေးပါမည်ဟုပြောသွားကြောင်းသိရလေ၏ကျွန်တော်အေးရမထား၍သူ၏လုံချီကိုဖြန့်ကြည့်ရာပါတိတ်လုံချီရဲ့နွမ်းကလေးဖြစ်၍ကျွန်တော်လုံချီမှာရောလုံချီပွင့်ထိုးဖြစ်လေသည်ကျွန်တော်ပြန်၍စဉ်းစားသောအခါကျွန်တော်အားတွဲ၍ပို့တော်ကြောင့်နေပါတငယ်ချင်း၏မျက်နှာပေါ်၍ပေါ်လာ၍ပြန်လာလိမ့်မည်ဟု၍မျှော်လင့်သည်နှင့်ခအေးအေးပင်နေလိုက်၏တို့ရတွင်ထုံးနေလည်းမပေါ်နောင်တွင်လည်းတသက်လုံးမတွေ့ရတော့ချင်းဤတွင်ကျွန်တော်မှချီလုံချီမှတပါအခြားလုံချီကောင်းလည်းမရှိခါ၌ဝှလျက်ရှိသောပတ်သိမ့်လုံချီအနှံကလေးနှင့်လည်းပွဲတိုးရင်မဖြစ်နိုင်တော့ကြောင်းတဲအိမ်၌တိုင်းကုတ်၍နေလိုက်ရတော့သည်မင်းကလေးနှင့်မျက်နှာချင်းဆိုင်တွေ့ရဖို့လဲမျှော်လင့်ကြီးစွာနှင့်လာခဲ့ရခြင်းမှာခဲလေသည်များတဲရည်ကြဖြစ်ခဲ့ရပါတော့သည်တို့ရတွင်သင်္ကန်းစာတစ်ခုတော့ရခဲ့ပါ၏ပထမအကြိမ်တောက်ချင်းချင်းနိုင်ချက်ချင်းလက်ငင်းခံရခြင်းတို့ကြောင့်အရက်တောက်ခဲ့ရင်မလုံစင်နှင့်ဟူသောရောလုံးကြီးတစ်ထည်နှင့်လဲယူလိုက်ရသောဩဝါဒသည်တသက်လုံးဆွမ်းမှတ်လောက်သည်ဖြစ်၍ကျွန်တော်ဖို့ရ၌နောက်နောက်တွင်ဤအမှားမျိုးမှားခဲ့လာပါသည်ကိုကျင့်တရားနှင့်ပတ်သက်သောဤဝါဒမျိုးမှာစာလောင်းနှင့်မပြီးသူတစ်ပါးဟောပြော၍လည်းမလုံလောက်လက်တွေ့ကြုံမှသဘောပေါက်သက်သည်ဖြစ်ရောကြောင့်ကျွန်ုပ်သည်ရောလုံးကြီးအဆုံးချင်းကြောင့်မနှမျောလာပေအလေးမပေးတော့မိခင်ကျွန်တော်ဒီတောင်မြုံပွဲတွေမင်းကလေးနဲ့တကြိမ်မျှမင်းနဲ့ချင်းဆိုင်ခွင့်မရတော့ကြောင်းဝမ်းနဲ့စွာပြန်ခဲ့တော့လေနောက်15ရက်တွင်ကျင်းပသည့်ရန္တနာဂူပွဲ၌3-4ကြိမ်မျှမြင်ခဲ့ရသဖြင့်ကျေနပ်ခဲ့ရပါသည်မင်းကလေးတယောက်အားစိတ်ထဲကချစ်ကြိုက်သည့်အခြားလူပြိုကလေးများဖို့ရတွင်ဘယ်ကဲ့သို့ရှိကြသည်မဆိုနိုင်ကျွန်ုပ်ဖို့ရတွင်မူမျက်နှာကိုခဏတာကလေးမျှမြင်ရဖို့အတွက်အရေးသည်ကိစ္စကြီးတစ်ခုတစ်ဖွဲအဘွဲတဘောထားမိပါတော့သည်တနေ့တစ်ချိန်မျှမြင်ဖို့ရေးတော့သူတို့ဤအိမ်ခြေတို့ဘာကိစ္စမှမရှိဘဲလမ်းတလိုက်လေရတစ်ခါမမြင်ရလေနောက်တစ်ခါထပ်၍ရှောက်ရပြန်သည်အဝေးရ၌နေသူဖြစ်လျင်တော့ပါသေး၏အခုမှ3အိမ်လောက်သာခြားသောကြောင့်သာ၍ကွာကြသည်ဟုထင်၏ဤထဲတွင်အိမ်နီးပါးချင်းများကရိမ့်မိသွားသည်ကိုလည်းရှက်လိုက်မိပေ၏ယန္တနာကူပွင့်တို့အတူသွားကြသည့်အခါတငယ်ချင်း6ယောက်ခန့်နဲ့3ယောက်လောက်ကမိန်းကလေးကိုပိုးပန့်လျက်ရှိရာသူတို့ကမူပြန်ပြောင်းကြီးပိုး၍နောက်မှတကောက်ကောက်လိုက်ကြတော့လေကျွန်ုပ်ကသူတို့မသိစေပဲအောင်ပုံပုံဤမြို့ပြင်းလေသူတို့နဲ့အတူတဘူးတွဲတွဲလိုက်ပါလျက်ရှိလေသည်ထိုလူစုအနက်တယောက်တလေကမူကျွန်ုပ်အားခမည်းနဲ့အိမ်နီးချင်းပဲဗျာကျွန်တော်ကတော့ခမည်းကိုကဲရမှာပဲဟူ၍ပင်ပြောဘူးလေသည်ထိုမိန်းကလေးဤထူကြသောအခြေအနေတကူမှ၎င်းမိခင်သည်မိသည့်လမ်းတို့မြတယောက်တည်းမလို့အခြားသောမိန်းကလေးများနှင့်လည်းအပေါင်းသင်မလို့စေပဲတူသည်သောသမီးပြိုကလေးကိုမျက်စိရောက်ကအပြောင်းမခံဆိုလာတော့အောင်ထိမ့်သိမ်းဆောက်ရှောက်ထားခြင်းပင်ဖြစ်လေသည်ကျင်းနဲ့စွာအံ့ဩခြင်းမိန်းကလေးနှင့်ပတ်သက်၍ကျွန်ုပ်စိတ်ထဲ၌အကြည်နူးဆုံးဖြစ်ခဲ့သည့်ဗရမားစေကြီးဖျားပွေသွားခြင်းအကြောင်းကိုဖော်ပြရပေဦးမည်ကျွန်ုပ်၌
စိတ်ကြည်နှူးသည့်ဆိုသောကြောင့်နေရာကျလာပြီဟုမပြောလင့်ကြအောင်ပါအောင်နှင့်ကျွန်တော်၏ပထမကြိမ်ဉာဏ်ဖြင့်မှုကိုသာတွေ့ရမည်ဖြစ်ပါသည်ကျွန်ုပ်သည်ဤတစ်ကြိမ်တွင်ကာလသာတငယ်ချင်းများနှင့်မဟုတ်ပဲဗုဒ္ဓဘာသာကျောင်းဆရာဖွဲ့နှင့်လိုက်ပါသွားခြင်းဖြင့်ရာကျောင်းဆရာများနှင့်အတူတင်မောပေါ်တို့တက်လိုက်မိသည့်နှင့်တပြိုင်နက်တည်းယင်ဘက်ကိုအတွဲမှတင်ပုံးနှင့်နှက်လိုက်သည့်နှင့်ကျွန်ုပ်၏နှလုံးသားသည်ယင်ဘက်ကိုဒိန်ငနဲ့တိုက်ဆောင်လိုက်၏အကြောင်းမူကားတင်မောနှင့်တွဲလိုက်ပါလာမည့်တံပံပေါ်တွင်မင်းကလေးတို့အိမ်သားတစုတို့ကိုဘွားကနေမြင်လိုက်ရသောကြောင့်ဖြစ်၏ကျွန်ုပ်သည်ဗရမ ्या စီရီပွဲသို့၎င်းတို့သွားလိုက်မည်မသိရသောကြောင့်ဤပွဲသို့လိုက်မည်မကြံစီပဲကာလသာတငယ်ချင်းများနှင့်တော်တယ်နော်ဘေးအဖိန်နေကျောင်းပိတ်ရတွင်ဖိုးစင်ကြီးပွဲသွားကြည့်ကြဖို့စိတ်ကူးထားရာကျောင်းဆရာများဤခေါ်နေမှုကြောင့်အာနာပါနာနှင့်လိုက်ပါလာခဲ့ရသည်တွင်မင်းကလေးအားမမျှော်လင့်မတွေ့ရခြင်းကြောင့်ဝန်တန်လုံးဆုတ်သွားခြင်းဖြစ်လေသည်ဖော်ပြခဲ့သည့်အတိုင်းမင်းကလေးသည်ကျွန်ုပ်နှင့်တမီးရီစာမဟုတ်ရစေကာမူယခုချိန်တွင်ကျွန်ုပ်တင်းထီပေါက်၍ကျေနပ်ရသည်ဆိုအောင်ထိုခါလောက်ယင်ဘက်ကိုစောင်းလောက်အောင်နှလုံးခုန်လိုက်မိမထင်ပေဖွင့်ဟပြောဆိုရခြင်းစကားကိုလက်ခံခြင်းဟူ၍မျှမရှိသေးပဲမျက်လုံးချင်းကြိုက်သည်ဆိုမှပင်ကိုထင်တက်တက်မျှသာရှိပါသေးလျက်ဤမျှလောက်တုံ့လို့ရသောလူပြိုကလေးသည်တော်တော်ရှာလိုက်မိထင်ပါသည်လေတလောက်ချင်းကက်ချင်းတမောထွက်သောအခါ၎င်းတို့မိသားစုသည်တမောနှင့်ကလျက်ရှိသည့်တံပံပိုင်းတွင်ကိုစောခင်းလက်လိုက်ပါလာကြရာကျွန်ုပ်သည်လည်းတံပံနှင့်ကလျက်တမောပိုင်းတွင်မတက်ရလျက်ရှိလေသည်ကျောင်းဆရာဖွဲ့သည်တင်မောဥပိုင်းတွင်ကိုဇော်ခင်းလျက်ထိုင်၍ထိုင်လိုက်ကြသည်နှင့်ကျွန်ုပ်သည်၎င်းတို့ကိုဇော်နီတို့မချင်းကတ်တော့ပဲတင်မောနဘေးရှိတန်းတိုင်းကိုမှီလျက်လိုက်ပါလာတော့သည်တင်မောနှင့်တံမမပူးတွဲထားခြင်းဖြစ်သောကြောင့်ကျွန်ုပ်နှင့်သူတို့အဖွဲ့သည်နှစ်လမ်းမြလောက်သာဝေကွာ၏မင်းကလေးအုပ်စု၌ရထဲမှပျိုကြီးတယောက်ရှိရာအပျိုကြီးကပင်ကျွန်ုပ်အားစတင်နှုတ်ဆက်သည်ဖြင့်နမိတ်ကောင်းသည်ဟုကျွန်ုပ်ဝန်တမိ၏သူစံရင်တစ်ခုမှကျွန်တော်တို့အိမ်နှင့်မင်းကလေးတို့၏အိမ်မှာတောင်းရင်ကြော်များလောက်သာချားတော်လဲဝင်းနေ၌လမ်းမတန်းသည်ဖြစ်သည့်ရတဲ့ကြောင့်အခုအောင်းထဲမှာလည်းတခိုင်းစီဖြစ်သည့်တချောင်းကြောင့်တအိမ်နှင့်တအိမ်ခွန်ငယ်ဆက်ဆံခြင်းမရှိပဲကိုယ်ကောင်နှင့်ကိုခက်တိတိနေခဲ့ခြင်းဖြစ်လေသည်ထိုနေ့မှစ၍တင်မောနိုင်ကိုမီလီယအပြိုကြီးနဲ့စကားပြောစဉ်မင်းကလေးဤအမေနဲ့အလုံးနှုတ်ဆက်ချင်တော့လေတခါမှမလုပ်ခဲ့ဘူးတည်ထဲတွင်ပေါ်ပန့်သူများလှသောတမီးကျော်တယောက်ဤမိခင်ပြီခက်တီတီမျက်နှာမျိုးရှိသည်ဖြစ်၍နှုတ်ဆက်ရန်မဝန်းတော့ပဲအပြိုကြီးနှင့်သာဆက်လက်စကားပြောရတော့သည်တို့နှင့်ကျွန်ုပ်သည်တခုံးတလေပြောသည့်ပြက်လုံးကလေးများကိုတမီးကရည်၍အမေကြီးကပြုံးဖို့ရခြင်းအတွက်ပင်ယေရှုတင်လှပါလိမ့်ပြီမင်းကလေးဤရုပ်ရည်နှင့်ပတ်သက်၍ခြေရတော့လေအပြိုကြီးအလောချောလာကြီးတရားဟုမဆိုနိုင်တော့လဲတကြိမ်မျှမြင်လိုက်ရရင်လှည့်ရမကြည့်နိုင်ပဲမနေနိုင်သည့် striking ရုပ်စင်တံမျိုးရှိတော့ကြောင့်တမောပေါ်၌လိုက်ပါလာတော့ကာလာသားများသည့်မင်းကလေးအုပ်စုကိုရပတ်နေကြရမှဟန်ကြနေသည့်အမူအရာမျိုးဖြင့်တမောတံပံပတ်မှလှမ်း၍စကားပြောနေသည့်ကျွန်ုပ်အားမနာလိုဟန်ဖြင့်ကြည့်ကြခြင်းကိုကျွန်ုပ်သတိပြုမိ၏အချို့ကလည်းနဲတော့နေသည်နှိပ်ပါပေကွာဟုသောအဓိပ္ပာယ်မျိုးဖြင့်ကြည့်ကြသဖြင့်ကျွန်ုပ်၏နှလုံး၌ခွေလာသည်တစ်ချက်တစ်ချက်တွင်ပြိုကြီးကကလိတော်မျက်နှာထားဖြင့်မောင်ဖွေသိမ်းမညောင်းမှုလားမညောင်းပါဦးအမကြီးရာတနေ့လုံးရရရရဟုပြောလိုက်ရတွင်အပြိုကြီးနှင့်အမေကြီးကရေကြ၍မင်းကလေးကမျက်နှာလွှဲ၍သွားသည်နှိဟဟုစိတ်ထဲကဩဘာပေးလိုက်သည်အကဲဆန်လိုက်ပေါ်ဗရမယာစေဒီအောက်ရှိဝချက်စေကန်းသူတင်မောဆက်ကပ်၍တင်မောပေါ်မှဆင်းပြီးသူ့ချောင်းငါးချောင်းတက်ကြရာတွင်မင်းကလေးတို့အုပ်စုတဲခုံမိချောင်းမိကိုမမေးလိုက်သည်နှင့်ကွဲရချီတော့မီလောဟုတထိတ်ထိတ်ဖြစ်မိသည်တို့ရာတွင်ကျွန်ုပ်နှင့်ကျောင်းဆရာအဖွဲ့သည်တချောင်းနှင့်တဲခုံကြသည်ကိုတွေ့ရ၍ဒုတိယကြိမ်ဝမ်အတာကြီးတာခဲ့ရပြန်သည်ညယနေ့ပိုင်းတွင်ကျောင်းဆရာများနှင့်ကျွန်ုပ်တို့သည်ကျောင်းလေကျောင်းပတ်ထွက်ကြမည်နှင့်ဇရက်မှဆင်းလာကြရာတွင်ကျောင်းဝရှိဇရက်ကရုံးပေါ်၌ထိုင်နေကြသည့်ကျွန်တော်၏အပြိုကြီးနှင့်ဆန်ဒေးဝီကိုတွေ့ရဆန်ဒေးဝီမှာမင်းကလေးအားကျွန်တော်၏စိတ်ကူးဖြင့်မှဲ့ထားသောနာမည်ဖြစ်သည်အပြိုကြီးကမောင်ဖေးသိန်းတို့ဘယ်ထီအောင်သွားကြမလို့လဲဟုမေးသည်နှင့်ကျွန်တော်ကဘယ်ရလို့မဟုတ်ပါဘူးမကြီးရဲ့ကျောင်းလေကျောင်းပတ်ပါပဲဟုပြန်ပြော၏ဒါလို့ဆိုအပြန်တော့ပန်းခုခဲ့နော်ဘီစင်ပန်းတွေပေါ်လာပြီတဲ့ဘသူပန်းမှာလဲအမကြီးပန်းမှာပေါ့ကွယ်အမကြီးလက်ပန်းမော့ဗျာဒီပြင်လူလက်ပန်းမှာအောင်ပေါ့
ဟုတ်ဘူးလားဤတွင်အပြိုကြီးကဆန်နေဝေအပြုံးစစ်စစ်မျက်နှာထားနှင့်နှမ်းကြည့်လိုက်ရာဆန်နေဝေကပန်မမယ်တော့ပန်မမယ်ခိုးတာခူးခဲ့ပါဟုပြောလိုက်ထို့နောက်ကျွန်ုပ်တို့ကြောင့်နှင့်ကျောင်းဆရာဖွဲ့သို့ထွက်လာခဲ့ကြရာခန့်တီကြီးဆရာများကရှေ့မှသွားကြ၍ခန့်ငင်ငယ်ရှိသည့်ဆရာပါဦးနှင့်ကျွန်ုပ်ကနောက်မှလိုက်ကြ၏လန်ခရီတွင်ကျွန်ုပ်သည်ဘီစင်ပန်းများကိုအပတရာခူးလျာဆရာပါဦးကပြောဆရာဖေးသိမ်းပန်းတွင်ပါလို့ပို့လေခိုးနောက်ကမှလိုက်တာဆရာမကြဘူးလားအိုမလုံးနဲ့မခိုးနဲ့ဗျာခမရမကြဘူးဘူးလားဘာကြောင့်လဲဆရာပန်းပေးလျင်ကျင်းကျစ်တက်တယ်ဗျာဟုဆိုကကျွန်တော်လက်ထံမှာပန်းများကိုလွှင့်ပြလိုက်၏ကျွန်တော်ဒီဆရာပါဦး၏စကားအိဗယ်ကိုရုတ်တရက်နားမလဲသည်နှင့်စဉ်းစားနေပြီးမှသဘောပေါက်၍ပန်းအားလုံးကိုလွှင့်ပြလိုက်သည်ကျောင်းတို့ပြန်ရောက်တော့ကအပြိုကြီးကဟဲ့မောင်ပေသိန်းဘမလဲကွယ်ပြီးစင်ပန်းဟူမေးရကျွန်တော်မှအဖြေပေးရန်ကြိုတင်စိတ်ကူးထားပြီးမရှိပဲအတတဖြစ်ပြီးပန်းမတွေ့ဘူးအမကြီးရဲ့ဟုပြန်ပြောလိုက်ခြင်းကိုစန်တီဝီကျင်းတဲ့ပုံမြတ်စန်တီဝီဇယက်နဲ့ကျွန်တော်တို့ဇယက်မှာရှင်ကက်လျက်ရှိရာဇယက်နှစ်ဆောင်ကြားတွင်တောက်ရည်ဦးမြထား၍နှစ်ပတ်လုံးကတောက်ရည်လှက်ပတ်ရာတွင်ပြန်လာအောင်လာမှမကြမီတွင်စန်တဲ့ဝင်းနဲ့ကျွန်တော်ဒီတောက်ဦးတောက်ဦးစင်နိုင်ပပင်းသွားဆုံမိကြရာကျွန်တော်ကတမင်ဆုံမှုမကြိုးစားခြင်းမှန်ပါသည်အမေကြီးကိုညွန်းလာပါသည်စန်တဲ့ဝေကရေမှောက်ကိုလှင်ရ၍ရေတောက်နေခြင်းကိုကျွန်တော်ကစောင့်ရ၏ကျွန်တော်ဒီတခုခုပြောချင်တော့လည်းဘာပြောမှန်းမသိနေနဲ့ပမ်းမခူးခဲ့တာစိတ်မဆိုးပါနဲ့ကျင်းကြည့်သွားမှဆိုးလို့ပါမရဲ့ဟုလူခနဲ့ပြောလိုက်၏ဤရင်စန်တဲ့ဝေသည်ရေမှောက်ကိုပြန်ချကမျက်ခုံးချီကမျက်နှာထားတိတိနဲ့လှည့်ပြန်သွားလေ၏စန်တဲ့ဝေဤမျက်ခုံးချီပုံမှာဇက်လိုက်မင်းသမီးခင်ခင်နှုတ်ဤမျက်ခုံးချီပုံနဲ့တူလာရွေးခင်ခင်နှုတ်ဘာတဲ့တို့ဤတပြေသူစကားကိုကြည့်ရစဉ်ကစန်တဲ့ဝေကိုလွမ်းမိပါသေးသည်